တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ဇူလိုင်လ22ရက်နေ့ကနေ30ရက်နေ့အတွင်းကာလမှာရပိုင်ခွင့်နေလက်ဝယ်ပြန်ရမယ်အခက်အခဲအားလုံးကိုကျော်လွှားနိုင်မယ်ရပ်တန့်ထားတဲ့လူတွေပြန်လည်စတင်ဆောင်ရွက်နိုင်မယ်ရင်းနှီးသူများနဲ့စကားများရတတ်တယ်အရဝေးကိစ္စနိုင်ငံခြားကိစ္စဆင်ပြေမယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်ငွေရေးကြေးကိစ္စဆင်ပြေမယ်အခြေရေးမှာရန်နောက်ဆက်တည်နဲ့ကြုံတတ်တယ်အလုပ်ကိစ္စမှာအခက်အခဲကြားကတိုးတက်မယ်22ရက်နေ့မှာကောင်းသောပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်23ရက်နေ့လုံသမျှကြံစီသမျှဆင်ပြေမယ်23ရက်နေ့ည 17:55 နေ့24ရက်နေ့အခု43မိနစ်တွင်ဒနသိတိနက္ခတ်ဆန်းရှင်တယ်အဲ့ဒီရက်2ရက်တော်တွင်23နဲ့24အခုပြောင်းနေမှာအလောက်ကြံနေရည်ရွယ်ချက်တွေလုပ်ရင်လုပ်သလောက်အကျိုးရှိတယ်24ရက်နေ့ကလည်းကိုယ့်အတွက်အတော်တန်ကောင်းတဲ့ကံနဲ့တိုးတက်ခြင်းတွေရှိမယ်25ရက်နေ့မှာယံအတိုက်ခံနေနဲ့ရှင်းပြီးလုပ်ရမယ်26ရက်နေ့မှာမတော်တဆထိခိုက်မှုအနေနဲ့ကြိုးစားရမယ်။တောင်ရက်ကိုတည်သွားစေအနေရှိတဲ့နေ့12နိုင်နဲ့10နိုင်ခွဲကြာသွားလာကြိုးစားရမယ်။29ရက်နေ့မှာခရီးကံကောင်းတဲ့ပစ္စည်းပြောက်တတ်တဲ့အပြောင်းလဲတဲ့တိုးတက်မှုကံဖွဲ့နဲ့28ရက်နေ့မှာငွေစုလိုက်ဝင်ခြင်းအလုံးကြံအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။29ရက်နေ့မှာဂတိစကားပြတ်တဲ့သူတွေနဲ့တွေ့တတ်တယ်စိတ်ပင်ပန်းမယ်။30ရက်နေ့ကတော့ထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုတွေဖန်တီးနိုင်တယ်။31ရက်နေ့မှာရပိုင်ခွင့်တွေအကုန်လုံးလက်ဝယ်ပြန်ရအကျိုးပေးခြင်းကိုကြုံမယ်။တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့ကြာသပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်။နှစ်ခုကိုယ်ကနံကျိုးပေးတယ်။အဖြူအစိမ့်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပန်မကြာခဏဆိုသလိုအိမ်ရှိမှစံပုံပြီးကြက်ငှက်သတ္တဝါတို့ကိုအစာကျွေးခြင်းပြုပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းတွေရှိတယ်မူလအရည်အချက်တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးဘဝတလန်းကိုဖဏိနိုင်ခွင့်ရှိတယ်ချက်ချင်းဆုံးဖြတ်ပြီးရှေတိုလောကန်ကျင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိနိုင်ပါတယ်။22ရက်နေ့မှာရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်တယ်ရတ်တန်တဲ့လူတွေလောက်ကန်နိုင်တယ်။23ရက်နေ့မှာသွားရင်စိတ်မနှံ့တဲ့သူတွေကိုတွေ့ရတော့အဲ့ဒီနေ့ကိုယ့်အတွက်ကောင်းပြီထူးခြားတဲ့ကံမြတ်မှမှုကိုရနိုင်တယ်။24ရက်နေ့မှာထူးခြားတဲ့ရပိုင်ခွင့်နေလက်ဝယ်ပြန်ရမယ်အကဲကဲဒီကြားတွေကထိုးပေါက်ပြီးတော့တိုးတက်ခြင်းကိုကြုံနိုင်တယ်။24ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကံမြတ်မှခြင်းတွေကိုရရှိနိုင်တယ်။25ရက်နေ့မှာအပြောင်းလဲတွေရဲ့နောက်ွယ်ရတိုးတက်ခြင်းရဲ့နှစ်သာရကိုဖန်တီးရယူနိုင်တယ်။26ရက်နေ့မှာမတော်တဆထိခိုက်မှုအနေကိုဂရုစိုက်ရပါလိမ့်မယ်။တောင်ရက်ကိုတည်သွားစဉ်အနေဖြစ်တတ်တယ်နေ7နိုင်နဲ့တနိုင်ခွဲတွင်သွားလာဂယူဆက်ရမယ်29ရက်နေ့ကတော့လက်ပွင့်ခြင်းကံပွင့်ခြင်းငွေချေးကံကောင်းခြင်းအလိုပြည့်စုံခြင်းတွေကိုဖန်တီးနိုင်နေမယ်28ရက်နေ့မှာရံများမယ်အတိုက်ခံနေနဲ့ထိတ်တိုက်တွေ့ပြီးမှအစဉ်ပြေမယ်29ရက်နေ့ကတော့ငွေချေးကံလုပ်ငန်းကံဘဝကံထူးခြားသောတိုးတက်မှုတွေနဲ့အောင်မြင်မှုတွေကိုဖန်တီးနိုင်နေမယ်30ရက်နေ့ကတော့ငွေကြေးကိစ္စလုပ်ငန်းကိစ္စတွေဆောင်ရွက်အစဉ်ပြေမယ်31ရက်နေ့မှာအခက်အခဲတွေပြေလျောက်ဖြေရှင်းပြီးတော့အလိုဆန္ဒရှိသမျှအောင်မြင်အောင်လုပ်ကင်တိုင်တဲ့အနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပါလေကြာသပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေရှိမယ်3-5ခုကနန်းနေ့ကျိုးပေးတယ်အပြာရောင်မီးခိုးရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့
အလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်တရွက်စိန်တရွက်ကိုမွေးနှံသာဖြန့်ပြီးတော့လူနဲ့ဆောင်ကအလိုရှိရာကိစ္စများလုပ်ကင်မှာကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ22ရက်နေ့အနေနဲ့31ရက်နေ့အတွင်းမှာဘဝအပြောင်းလဲတွေရှိရည်မှန်းချက်တွေဆောင်ရွက်နိုင်တယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်တိုက်တဲ့ကိစ္စအဆင်ပြေပဲကာလတန်ကြာစီစဉ်စီမံကိန်းချတဲ့လို့အလုံးမဖြစ်ဘူးရုပ်ချီးဆုံးဖြတ်တဲ့ကိစ္စနဲ့အထူးအကျိုးပေးတဲ့ကံနဲ့ဥတီကျဲပြောင်းပြီးလုံလိုက်တဲ့ကိစ္စကထိုးပေါက်တိုးတက်တာကိုကြုံမယ်စနေရက်နေ့လုံသမျှကြာစီသမျှအောင်မြင်မယ်23ရက်နေ့မှာအတိုက်ခံနေတဲ့ထိတ်တိုက်တွေ့ပြီးမှအလိုရှိရာပြေဆုံးမယ်24ရက်နေ့မှာအလုံးကိစ္စငွေချေးကိစ္စဆောင်ရွက်မှုအဆင်ပြေမယ်25ရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်မယ်ခရီးကိစ္စအောင်မြင်မှုတွေကြုံမယ်26ရက်နေ့ရံများမယ်တိုက်ခတ်များမယ်မတော်တဆအနေနဲ့ဖြစ်တတ်တယ်တောင်ရကုန်တည်သွားစရာနေရှိတတ်တယ်နေဆက်နိုင်တယ်တန်တိုင်ခွဲကြအသွားလာဂယူဆက်ရမယ်29ရက်နေ့မှာမိတ်ဆွေကောင်းတွေတွေ့မယ်စုပေါင်းလုပ်ငန်းကြိုးပမ်းမယ်28ရက်နေ့အရဝင်းရကောင်းသောသတင်းစကားကိုကြုံရမယ်မမျော်လင့်ပဲသွားလိုက်တဲ့ခီးကအကျိုးရှိလိမ့်မယ်29ရက်နေ့မှာငွေကြေးကံလက်ပွင့်ချင်းနဲ့ရပိုင်ခွင့်ပြန်ရမယ်30ရက်နေ့ရံများမယ်မှန်းနာနဲ့လက်တွေ့ကွာမယ်အရာရာနှောက်နှေးမယ်31ရက်နေ့အကြံအောင်ရွတ်အလောက်ကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့စနေနေ့မွေးသူတွေဒုက္ခပေးလိမ့်မယ်တစ်ခုံကိုကနံကျိုးပေးတယ်အဝါရောင်လေးမောရောင်နှုတ်နှစ်အောင်တကူသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအဝါရောင်ပန်းပွင့်ဖျားတင်လိုရာဆုတောင်းဆုတောင်းဖြစ်မယ်ကျေးဇူးတင်ပါတယ်ဘုထုနေမွေသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာမိမိလိုလားချက်ရည်ရွယ်ချက်တရားလုံးအစဉ်ပြေအောင်ဆောင်ရွက်နိုင်တယ်ဝေးကြီးကံကောင်းခြင်းဘဝတိုးတက်ခြင်းနဲ့အောင်မြင်ခြင်းတွေအတွက်အထူးကောင်းတဲ့ကာလဖြစ်တဲ့ဥဒိယလမ်းကြောင်းတစ်လျှောက်အတိုက်ခံရှိမယ်ပြီးမှအစဉ်ပြေသောကံပေါ်ယနေ့မှာအပြိုင်ဆိုင်အားလုံးကိုကျော်လွှားနိုင်မယ်မိမိလိုလားချက်ပြည့်စုံခြင်းကိုကြုံမယ်23ရက်နေ့မှာရန်နဲ့ရှင်ပြီးလောရမယ်မနာလိုအပြိုင်တိုက်ခံနေတဲ့ကြုံ24ရက်နေ့မှာစူပေါင်းလုပ်ငန်းကြိုးပမ်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်25ရက်နေ့မှာအရဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့အချိုးပေးခြင်းတိုးတက်ခြင်းတွေရှိ26ရက်နေ့မှာဝေကြီးလက်လာပါကံကောင်းမယ်အတိုက်ခံအလုံးကိုကျော်လွှားနိုင်တယ်ဒါပေမဲ့နေ့12နိုင်တဲ့တဏ္ဍခွဲအတွင်းမှာတောင်ရဥတီသွားစဉ်အနည်းရှိတတ်တယ်28ရက်နေ့မှာတော့အပြိုင်ဆိုင်ကြအတက်လန်းပေါ်မယ်ဝေကြီးကိစ္စလုပ်ငန်းကိစ္စအဆင်ပြေမယ်28ရက်နေ့မှာရပိုင်ခွင့်တွေရခြင်းအလုံးကံကံကောင်းခြင်းဘဝတိုးတက်ခြင်းနဲ့ကံမြမာခြင်းတွေရှိမယ်29ရက်နေ့မှာအလုံးနှမျိုးတစ်ပြိုင်တည်းထဲလောကီအောင်မြင်သွားမယ်အခက်ခဲကျော်လွှားနိုင်မယ်အရဝေးရနေကောင်းသောသတင်းစကားကြုံမယ်30ရက်နေ့အလုံးစုံကံကောင်းတဲ့ရည်မှန်းချက်အောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းရှိမယ်31ရက်နေ့မှာဆုံးဖြတ်ချက်ချမှတ်ပြီးရှေ့တိုးလောကီခြင်းကနေအလိုပြည့်ခြင်းနဲ့ဘဝတိုးတက်ခြင်းတို့ရဲ့နှစ်သာရကိုကြုံမယ်တနင်္လာနေ့သောကြာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်။ဇာသာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်။၆နှစ်ခုန်ကနန်းနေ့ကျိုးပေးတယ်။အပြာရောင်ပန်းရောင်နှိုးနှင်းရောင်တွေဝစ်စင်သောဆွဲပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။ပန်းရောင်နှင်းစီတပွင့်ဖျားကတ်တူပြီးလိုရာဆူတောင်းမှာဆူတောင်းပြည့်သွားပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ဇာသာပတိနေ့မွေးသူအားလုံးမင်္ဂလာပါ။2024ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတွင်းလမ်းကြောင်းဟောင်းတစ်ခုကိုရက်ပြီးအစ်စ်ကိုသွားရလိမ့်မယ်ကိုလောက်တာလူစပားကမှားတယ်လို့ပြောမယ်အနာဂတ်မရှိဘူးလို့ထင်ရတဲ့အလို့ရှေ့မှာဘာမှရှိနေတယ်ဆိုတော့ဘယ်သူမှမပြောနိုင်တဲ့လုပ်ကိုကထိုးဖောက်ပြီးရှေ့တို့လုတ်ကိုင်းသွားလိမ့်မယ်ရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်ဘဝတစ်စချိုးတိုးတက်မယ်ရှိမှကြအောင်မြင်မယ်အရာရာကိုစတင်ရတဲ့နေသားရှိမယ်လောက်ကံမှုတွေမှာသူတစ်ပါးနဲ့မတူတဲ့အတွေးတွေပေါ်နေမယ်စိတ်ကူးရှိသလောက်ရဲတင်းတွေလောက်ပါ
အငင်းခုံတန်နေလိမ့်မယ်အတိုက်ခံနေနဲ့ရှင်ပြီးလှုပ်ချင်လိမ့်မယ်လှုပ်ရင်လည်းအောင်းမြင်မယ်၂၂ရက်နေ့ကတော့ပြဿနာနှမျိုးထိတိုက်တွေ့တတ်တယ်သွားလာစေစိတ်ဝေဒနာရှင်နေနဲ့တွေ့ရင်ထူးထူးခြားခြားကောင်းတဲ့ကံနဲ့အနာဂတ်ဖွင့်သွားမယ်၂၃ရက်နေ့ကလှုပ်သမျှထွန်းပေါက်မယ်ထူးထူးခြားခြားကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်24ရက်နေ့မှာရတ္တန်ရဲ့လူတွေပြန်လဲစတင်နိုင်တယ်ကောင်းသောသတင်းစကားကြုံမယ်မိတ်ဆွေကောင်းကူညီရမယ်25ရက်နေ့မှာခရီးကိစ္စအဆင်ပြေမယ်အရဝေးကကောင်းသောဆက်သွယ်ရမယ်စောင့်တုပ်လက်ဆောင်ရလိမ့်မယ်ဘာသာရေးဆောင်ဖြစ်လိမ့်မယ်အင်မတန်ကောင်းတယ်26ရက်နေ့မှာရန်တိုက်ခံနေတဲ့တွေ့မယ်မှန်းနာတဲ့လက်တွေအကုန်ကွာတယ်မတော်တဆနေရလေကြီးဆက်ရမယ်တောင်ရက်ကုန်တည်သွားစရာနေရှိတတ်တယ်နေ7နိုင်နဲ့တနိုင်ခွဲကြအသွာလာကျူဆက်29ရက်နေ့ကရံနဲ့ကြုံပြီးမှအောင်မြင်မလွယ်တူမရဘူးရံပဋိပက္ခရည်လည်းဖြစ်မယ်ဖြစ်ပြီးရင်လည်းထူးထူးခြားခြားအောင်မြင်မယ်28ရက်နေ့ကမျက်ရည်ယိုစီးတဲ့နေ့အကြောင်းတစ်ခုကြောင့်မျက်ရည်ကျလိမ့်မယ်ဝမ်းသာလို့ဖြစ်ပါလိမ့်မယ်ဝမ်းနည်းလို့တော့မဖြစ်နိုင်ဘူး29ရက်နေ့မှာပြဿနာနှမျိုးကိုတပြိုင်တည်းတည်းဖြေရှင်းပြီးဆင်ပြေသွားလိမ့်မယ်အရာရာအောင်မြင်လိမ့်မယ်30ရက်နေ့မှာရိုးရိုးလေးပဲထင်နေရမှနေ့ကုန်ကန်ကြီးချမှမိတ်ဆွေကောင်းကူညီရပြီးအလုတ်စီပြေသွားလိမ့်မယ်31ရက်နေ့မှာအခက်ခဲကြားကထိုးပေါက်ပြီးကာလတန်ကြာဆိုင်းငံ့ထားတဲ့လူကိုရှေ့တိုးလွတ်ကဲအစီပြေသွားလိမ့်မယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေဗုဒ္ဓမွေးသူတွေဒုက္ခပေးလိမ့်မယ်တစ်လေးကိုကနန်းနေ့အကျိုးပေးတယ်အညိုရောင်အပြာရောင်မိခိုးရောင်တို့ကိုဝှက်ပြီးအလိုရှိရာကိစ္စဆောင်ရွက်ပါ။သွားလာစဉ်တွေ့တဲ့လူခံပုဂ္ဂိုလ်တွေလူထမ်းပေးလိုက်ပါ။ထူးခြားတဲ့ကံတွေရလာပါလိမ့်မယ်။ယေရှုတည်ပါလေ။တောက်ချာနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့တော်တွင်ပါဥတီကျဲပြောင်းပြီးလောကံခြင်းတို့ရဲ့ကောင်းသောအကျိုးကိုရမယ်ချက်ချင်းဆုံးဖြတ်ပြီးရှေတိုးလောကံ၍ထူးခြားတဲ့ကံတလန်းကိုပေါ်မယ်အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ကြိုးပေးမယ်မိမိလိုလားချက်ရည်ရွယ်ချက်တွေနဲ့စိတ်ဆန္ဒတွေကိုလက်တွေ့ကျကျကောင်းထည့်ဖော်ပြီးတော့အောင်မြင်တိုးတက်တဲ့ကံကိုပေါ်မယ်ကိုယ်ပိုင်ယက်တီကျက်နဲ့ဘဝတိုးတက်မှုကိုရရှိပြီးမူလအနေထားအနေပုံမြင့်တဲ့ခြေနေသစ်တွေကိုဖန်တီးရရှိနိုင်တဲ့ကံတွေပေါ်မယ်ရပိုင်ခွင့်တွေပြန်ရမယ်ကြံ့ကြံ့မှုမှန်သမျှအစဉ်ပြေအောင်ဆောင်ရွက်နိုင်လိမ့်မယ်22ရက်နေ့ကအတိုက်ခံနေကြတဲ့တိုးတက်မှုကိုဖန်တီးရရှိကြိုးပမ်းခြင်း23ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံ24ရက်နေ့မှာရှင်ပြန်မှုမှန်သမျှအောင်မြင်မယ်သူတစ်ပါးနဲ့နှာတစ်ပြားသောင်လွတ်နိုင်တယ်25ရက်နေ့မှာဂတိပြည့်တဲ့သူတွေနဲ့တွေ့မယ်ရန်တိုက်ခံနေတဲ့ထိတိုက်တွေ့မယ်လူယောင်တားလို့မရဘူးလူမျိုးခွဲတော့ကြိုးပမ်းတယ်26ရက်နေ့ကအစဉ်ပြေမယ်ကံကောင်းမယ်လူရပြည့်စုံမယ်ဒါပေမဲ့နေခင်7နိုင်နဲ့တနိုင်ခွဲအတွင်းအဲ့ဒီအချိန်ပိုင်းလေးမှာပဲမတော်ဆန်ရဲ့ဂယူဆက်ရမယ်တောင်ရက်ကိုတည်သွားစရာနဲ့ဂယူဆက်ရမယ်28ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကနေအကျိုးပေးတယ်လူမျိုးခွဲအကျိုးပေးခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံ28ရက်နေ့မှာငွေဝင်းကိုဝင်မယ်ပုံမှန်မဟုတ်တဲ့ငွေဝင်းခြင်းနဲ့ရရှိလိမ့်မယ်29ရက်နေ့မှာသူတပားကြောင့်ကိုရွယ်ချက်နှောင့်နှေးပြည့်ရွေးမယ်ရင်းနှီးသူတွေနဲ့လည်းစကားမရတဲ့30ရက်နေ့လုံးသမျှအစဉ်ပြေတိုးတက်သွားမယ်အရာရာအစဉ်ပြေခြင်းနဲ့ဘဝတက်လန်းပွင့်မယ်31ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စပြောဆိုမှုမှန်သမျှအစဉ်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုကြုံမယ်တနင်္ဂနွေသောကြာစနေမွေးသူတွေကောင်းကျိုးပေးမယ်တနင်္လာကြာသပတေးမွေးသူတွေဒုက္ခပေးလိမ့်မယ်နှစ်ခုကိုကနံကျိုးပေးတယ်အဖြူအစိမ့်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်ခြင်းဖြင့်တိုးတက်မယ်။ကောင်းသောကံကြမ္မာများရစေရန်အိမ်မှာရှိနေတဲ့ဝါတူအဟောင်းတစ်စုံကိုစွန့်ပစ်လိုက်ပါ။အညာကင်းပြီးကောင်းခြင်းကံတွေချက်ချင်းထွန်းလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။စနေနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတော်တွင်ကာလဟာရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးမှအလိုပြည့်စုံမယ်ကိုမူလစီစဉ်ထားတဲ့လက်တွေကွာမယ်ဂရိပြည့်တဲ့သူတွေနဲ့တွေ့မယ်စကားမတီးတဲ့သူတွေနဲ့တွေ့မယ်
三百枚，六千六千来包嘞。过去啥毛病，都把给啥留嘞，留给你啊嘞没？提个那对，我也没留的过，没留皮皮嘞，我也没也没嘞，过一天啊，十下嘞留的过，包皮了，我啥被留的啊？我来穷的的，吃吃手皮皮了，写都留干净的也，啊，你咋了回家？身上也可能乱花麻烦，年龄。像明年的再看明年的随便买买，丫丫的利息也没。那些农业的嘛，波兰的可以的，我来对送票比东车。那些农业的，哎的嘛，土家的干的波兰没，我以前给啥农安给啥随便没，哎的自高也嘛，那那的那个三十亩地多哩没，哎那交大比那些农业的交大呢，老老板干的我以前干的不难没，那些农业的没那少少嘛。漂亮不稳，不要点来。出家的干不稳，比了压板滚滚，这压苦压累没。那些创业的要做，最得利息的，刚苗的收的，努力要做起赚，安尼是的的。哎，你嘛当业务的多些，你撇的的，你十二年呢，得哪块赚，阿多拉给塞阿没。那些苦年的嘛，起码这些呢，许多老干部的也搞到就业，你咋拉个压实累没？特别没，是他们提的都是那赚来的。那些事业呢嘛，开开了我交了没？没刚水刚炒股呀没？书包弄完就别没？那些个人呢嘛，可以给啥？啊，别来给啥身边没？啊，只要我要刚到的这个交没？那些个人呢，伢们嘛，必须表达的，多拉人个必须表达的，图片、telephone 呢，不得的必须的表达的，都是那样咯。啊，图的嘞，刚人呢，都得请你身边，我也只给啥身边没？必须表达，各位来看了，十来个地产，都在这些地方了。老总讲的呢，爷爷身边多干，多带带干的，身边了，我已经老了吧，身边多没。家大不年呢，到家呢，十年呢，没多呢，刚就毕业，银行呢，不多呢，没多名叫，谁能学皮带带？过些空个男的，就别白了。你要接对了，不要那个倒闭了，楼西要给啥名上月吧？你要陪酒的啥个，没那啥偏僻的路难少吗？呀呀，刚进看你家吧，结束这嘛了。